မြန်မာ့မြန်တန်ကြားပရိသတ်များမင်္ဂလာပါရှင်။ခုချိန်ရစားပြီးပြည်တွင်းသတင်းများကိုစတင်ဆက်ရခဲ့မှာပါရှင်။သတင်းကောင်းစဉ်ပြည်တော်စုသမ္မတမြန်မာနိုင်ငံတော်သမ္မတဦးသိန်းစိန်22ကြိမ်မြောက်အာဆီယံထိပ်သီးတည်ထောင်စည်းဝေးသို့တက်ရောက်ဆွေးနွေးခြင်းသတင်းဆောင်လင်းမှာ22ကြိမ်မြောက်အာဆီယံထိပ်သီးတည်ထောင်စည်းဝေးကိုဧပြီလ25ရက်မနက်9နာရီကဘရူနိုင်းဒါရုစလန်နိုင်ငံဘန်ဒါစတီဘဂဝဲမြို့ရှိဝင်းကြီးချုံရုံမှာကျင်းပရာပြည်တော်စုသမ္မတမြန်မာနိုင်ငံတော်သမ္မတဦးသိန်းစိန်တက်ရောက်ဆွေးနွေးပါတယ်။တည်ထောင်စည်းဝေးသို့နိုင်ငံတော်သမ္မတဦးသိန်းစိန်နဲ့အတူဘရူနိုင်းဒါရုစလန်နိုင်ငံဘုရင်ဆူတန်ဟာဂျီဟာဆန်နေဘူဂီယာမူအစ်ဇာတင်ဝါတူလာကမ္ဘောဒီးယားနိုင်ငံဝန်ကြီးချုပ်မစ္စတာဆမ်တက်ဟွန်ဆန်အင်ဒိုနီးရှားသမ္မတနိုင်ငံသမ္မတဒေါက်တာဆူစီလိုပန်ပန်ယူရိုယိုနိုလာအိုပြည်သူဒီမိုကရက်တစ်သမ္မတနိုင်ငံဝန်ကြီးချုပ်မစ္စတာသွန်ဆင်းသမာပေါင်းမလေးရှားနိုင်ငံဝန်ကြီးချုပ်ရဲ့အထူးကိုယ်စားလှယ် President of the Senate တန်ဆရီအဗ်ဒူဆာဟာဦးဂျန်ဖိလစ်ပိုင်သမ္မတနိုင်ငံသမ္မတမစ္စတာဘီနီနိုအကွီနိုစင်ကာပူသမ္မတနိုင်ငံဝန်ကြီးချုပ်မစ္စတာလီရှန်လွန်ထိုင်းနိုင်ငံဝန်ကြီးချုပ်မစ္စယင်လက်ရှနာဝတ်VNA Socialist သမ္မတနိုင်ငံဝန်ကြီးချုပ်မစ္စတာငူယင်တန်ဆွန်အာဆီယံတွင်းမှုချုပ်မစ္စတာလီယောင်မင်အာဆီယံနိုင်ငံများမှဝန်ကြီးများနဲ့အဆင့်မြင့်အရာရှိကြီးများတက်ရောက်ကြပါသည်။ရှေးဥစွာဘရူနိုင်းဒါရုစလန်နိုင်ငံဖြင့်ဆူတန်ဟာဂျီဟာဆန်နေဘူဂီယာမူရင်းစာတင်ဝါဒူလာက22ကြိမ်မြောက်အာဆီယံထိပ်သီးတည်ထောင်စည်းဝေးသို့တက်ရောက်လာကြတဲ့အာဆီယံနိုင်ငံများမှနိုင်ငံအကြီးအကဲအစိုးရဖွဲ့အကြီးအကဲများအားယင်းနေ့ခင်ပင်စွာကြိုဆိုနှုတ်ဆက်ပါသည်။အဲဒီနောက်နိုင်ငံတော်သမ္မတဦးသိန်းစိန်နဲ့အာဆီယံနိုင်ငံများမှနိုင်ငံအကြီးအကဲဆွေးနွေးပွဲအကြီးအကဲများသည်စုပေါင်းပြီးမှတ်တမ်းတင်တက်ပုံရိုက်ကြပါသည်။ဒါကြောင့်အာဆီယံတိုင်ဝမ်2015အာဆီယံကွန်မြူနတီ2015ထူထောင်မှုနဲ့ပတ်သက်ပြီးမိမိတို့အမြင်အချက်ကိုတင်ပြလိုပါကြောင်းပထမအချက်အနေဖြင့်အာဆီယံရဲ့စီးပွားရေးသည်ကောင်းမွန်နေပြီးကမ္ဘာစီးပွားရေးမတည်ငြိမ်မှုများကြားမှာအာဆီယံအနေဖြင့်ပုံမှန်တိုးတက်မှုများရရှိနေပါကြောင်းအာဆီယံအနေဖြင့်အာဆီယံစီးပွားရေးတိုင်ဝမ်ထူထောင်မှုမှာ85ရာခိုင်နှုန်းမြားပြီးစီးအောင်မြင်ခဲ့ပြီဆိုသည်ကိုသိရှိရတဲ့အတွက်ဝမ်းမြောက်မိပါကြောင်းမြန်မာနိုင်ငံအနေဖြင့်လည်းအာဆီယံစီးပွားရေးတိုင်ဝမ်နဲ့ပတ်သက်ပြီးရည်မှန်းချက်များပြည့်မီရေးကိုဦးတည်ဆောင်ရွက်နေပြီးရည်မှန်းချက်ရဲ့84ရာခိုင်နှုန်းကိုဆောင်ရွက်ပြီးစီးခဲ့ပြီဖြစ်ပါကြောင်းဒုတိယချက်အနေဖြင့်မိမိတို့တည်ထောင်မဲ့အာဆီယံတိုင်ဝမ်သည်ခိုင်မာပြီးရေရှည်တည်တတ်ရန်လိုအပ်ပါကြောင်းတတိယချက်အနေနဲ့အာဆီယံတိုင်ဝမ်ထူထောင်ရမှာကောင်းမွန်တဲ့ဆက်သွယ်မှုစနစ်ရှိရန်လိုအပ်ပါကြောင်းအာဆီယံဆက်သွယ်ပေါင်းစည်းမှုမဟာစီမံကိန်းကြီးအောက်ထက်ပေါ်နေမှုနဲ့ရည်မှန်းချက်အောင်မြင်ရေးအတွက်လှုံ့ဆော်နေမှုအလုံးကိုအပြည့်အဝထောက်ခံပါကြောင်းစရုပ်ထားချက်နေဖြင့်စစ်မှန်သည့်အာဆီယံတိုင်ဝမ်ထူထောင်မှုမှာကောင်းမွန်သောပြည်သူများတက်ကြွစွာပူးပေါင်းပါဝင်သွားကြရေးဖြစ်ပါကြောင်းမြန်မာနိုင်ငံအတွင်းမှာအာဆီယံတိုင်ဝမ်ကြီးနဲ့ပတ်သက်သည့်အသိပညာပေးရေးကိုတိုးမြှင့်လှုံ့ဆော်လျက်ရှိပါကြောင်းပြည်စမချက်နေဖြင့်အာဆီယံသည်မတူညီမှုများသည့်ဝိသေသများ၏စည်းလုံးညီညွတ်မှုကိုဖော်ဆောင်သည့်ဒေသဆိုင်ရာဖွဲ့စည်းဖြင့်ရည်တည်နိုင်ခဲ့ပါကြောင်းမိမိတို့အနေဖြင့်အစွမ်းရောက်မှုကိုရှောင်ရှားပြီးစိတ်ရှိသီးခံမှုဘာသာရေးဆိုင်ရာတဟဇာတာဖြစ်မှုကိုတိုးတက်မြင့်တင်ဆောင်ရွက်သွားကြရန်ဖြစ်ပါကြောင်းစတမချက်နေဖြင့်အာဆီယံအနေဖြင့်အာဆီယံတိုင်ဝမ်ထူထောင်ရမှာမိသားစုတန်ဖိုးထားမှုနဲ့မျှဝေခံစားမှုများကိုအလေးထားဆောင်ရွက်နေသည်ကိုအထူးအားရပါကြောင်းအာဆီယံနိုင်ငံများအကြမှာဖွံ့ဖြိုးမှုကွာဟချက်များကိုညှော်နှိုင်းအောင်ဆောင်ရွက်သွားကြရမှာဖြစ်ပါကြောင်း Globalization ဖြစ်စဉ်နဲ့အတူပေါ်ပေါက်လာသည့်တရားမဝင်မူရစ်ဆေးဝါးရောင်းဝယ်မှုပင်လယ်ဓားများမှုလူမောင်ကိုကူးမှုတိုက်ဖျက်ရေးနဲ့ရွှေ့ပြောင်းလုပ်သားဆိုင်ရာကိစ္စရပ်များမှာအနီးကပ်ပူးပေါင်းဆောင်ရွက်သွားရန်လိုအပ်မှာဖြစ်ပါကြောင်းမြန်မာနိုင်ငံအနေဖြင့်တောင်တရုတ်ပင်လယ်တွင်နယ်မြေအငင်းပွားမှုများမှာတိုက်ရိုက်ပါဝင်သည့်နိုင်ငံမဟုတ်တော့လေအဖွဲ့ဝင်နိုင်ငံတစ်နိုင်ငံအနေနဲ့ငြိမ်းချမ်းစွာဖြေရှင်းနိုင်တဲ့နည်းလမ်းဖန်တမများကိုမိမိတို့အစဉ်တစိုက်ထောက်ခံအားပေးခဲ့ပါကြောင်းအာဆီယံနိုင်ငံသား၏ဝန်ကြီးများ၏တောင်တရုတ်ပင်လယ်ဆိုင်ရာအခြေခံမှု6ချက်နဲ့တောင်တရုတ်ပင်လယ်နဲ့ပတ်သက်တဲ့အာဆီယံနဲ့တရုတ်ကြားသဘောတူညီချက်များကိုမိမိတို့ထောက်ခံပါကြောင်းတရုတ်နိုင်ငံတွင်စက်ငှက်တကွေးမျိုးသစ်တစ်မျိုးပေါ်ပေါက်လာခြင်းနဲ့ပတ်သက်ပြီးဒေသတွင်ပြန့်နှံ့ရောက်ရှိမလာစေရန်ဝိုင်းဝန်းပူးပေါင်းဆောင်ရွက်ကြရန်လိုပါကြောင်းအာဆီယံသည်စက်ငှက်တကွေးရောဂါနဲ့ပတ်သက်ပြီးအတွေ့အကြုံရှိပြီးဖြစ်၍ထိရောက်စွာထိန်းချုပ်သွားနိုင်မည်ဟုယုံကြည်ပါကြောင်း
ဥရောပကောင်စီမှမြန်မာနိုင်ငံပေါ်ချမှတ်ထားတဲ့စီးပွားရေးပိတ်ဆို့မှုများရုပ်သိမ်းခဲ့သည့်ဧပြီလ22ရက်ကဆုံးဖြတ်ချက်ပေါ်မြန်မာနိုင်ငံအနေဖြင့်ကြိုဆိုပါကြောင်းပြောကြားလိုပါကြောင်း EU မှမြန်မာနိုင်ငံရဲ့ဒီမိုကရေစီဖော်ဆောင်မှုများနဲ့ပြည်ပြင်းပြောင်းလဲမှုများကိုအတိအမှတ်ပြုခဲ့ခြင်းဖြစ်ပါကြောင်း၎င်းအတွက်ထောက်ခံအားပေးခဲ့သည့်အာဆီယံနိုင်ငံများကိုအထူးကျေးဇူးတင်ရှိပါကြောင်းမြန်မာနိုင်ငံပေါ်ချရှိသည့်ပိတ်ဆို့မှုများကိုလည်းအမြန်ဆုံးရုပ်သိမ်းနိုင်ပြီဟုမျှော်လင့်မှကြောင်းဖြင့်ပြောကြားပါသည်စီဝေးပြီးရင်နိုင်ငံတော်သမ္မတဦးသိန်းစိန်နဲ့အာဆီယံနိုင်ငံများမှနိုင်ငံအကြီးအကဲဆိုးရွားဖွဲ့အကြီးအကဲများသည်ဘရူနိုင်းဒါရုစတန်နိုင်ငံဘုရင်ကတက်ကင်းအက်ခန်နဲ့နေ့လယ်စာစာဝဲကိုတက်ရောက်သုံးဆောင်ကြပါတယ်ရှင်ဘရူနိုင်းဒါရုစလန်နိုင်ငံဘန်နာစတီဘန်ကာဝယ်မြို့မှာရောက်ရှိနေတဲ့ပြည်တော်စုသမ္မတမြန်မာနိုင်ငံတော်နိုင်ငံတော်သမ္မတဦးသိန်းစိန်သည်ဧပြီလ24ရက်ည7နာရီကဘန်နာစတီဘန်ကာဝယ်မြို့ရှိဝင်းကြီးချုပ်ရုံးမှာဘရူနိုင်းဒါရုစလန်နိုင်ငံဘုရင်ဆူတန်ဟာဂျီဟာဆန်နေဘူဂီယာမူရစ်ဇာတင်ဝါဒူလာကတက်ခင်းအက်ခန်နဲ့22ကြိမ်မြောက်အာဆီယံထိပ်သီးစည်းဝေးအလို့သဘောညစာစာဝဲသို့တက်ရောက်ပါသည်အဆိုပါအလို့သဘောညစာစာဝဲသို့နိုင်ငံတော်သမ္မတဦးသိန်းစိန်နဲ့တူဘရူနိုင်းဒါရုစတန်နိုင်ငံဘုရင်ဆူတန်ဟာဂျီဟာဆန်နေဘူဂီယာမူရစ်ဇာတင်ဝါဒူလာကမ္ဘောဒီးယားနိုင်ငံဝန်ကြီးချုပ်မစ္စတာဆမ်တက်ဟွန်ဆန်အင်ဒိုနီးရှားသမ္မတနိုင်ငံသမ္မတဒေါက်တာဆူစီလိုပန်ပန်းယူဒိုယွန်းနုလာအိုပြည်သူဒီမိုကရက်တစ်သမ္မတနိုင်ငံဝန်ကြီးချုပ်မစ္စတာသွန်ဆင်းသမာပေါင်မလေးရှားနိုင်ငံဝန်ကြီးချုပ်ရဲ့အထူးကိုယ်စားလှယ်ပရက်ဇီဒန့်အော်သ်စီနေမစ္စတာတန်ဆရီအဘူဇာဒာဦးချန်ဖိလစ်ပိုင်သမ္မတနိုင်ငံသမ္မတမစ္စတာဘီနီနိုအကွီနိုစင်ကာပူသမ္မတနိုင်ငံဝန်ကြီးချုပ်မစ္စတာလီရှန်လွန်ထိုင်းနိုင်ငံဝန်ကြီးချုပ်မစ္စရင်လက်ရှနာဝတ်ဗီယက်နမ်ဆိုရှယ်လစ်သမ္မတနိုင်ငံဝန်ကြီးချုပ်မစ္စတာငူယင်တန်ဆွန်နဲ့အာဆီယံတွင်းရေးမှူးချုပ်မစ္စတာလီယောင်မင်းတို့တက်ရောက်ကြပါသည်။ရှေ့ဦးစွာညစာစာပွဲသို့တက်ရောက်လာကြတဲ့နိုင်ငံတော်သမ္မတဦးသိန်းစိန်နဲ့အာဆီယံနိုင်ငံများမှနိုင်ငံအကြီးအကဲဆိုးရွားဖွဲ့အကြီးအကဲများဘရူနိုင်းဒါရုစတန်နိုင်ငံဘုရင်ဆူတန်ဟာဂျီဟာဆန်နေဘူဂီယာမူအစ်ဇာတင်ဝါဒူလာကရင်းနှီးစွာခင်မဲစွာနှုတ်ဆက်ပါသည်။အဲဒီနောက်ဘရူနိုင်းဒါရုစတန်နိုင်ငံဘုရင်နဲ့နိုင်ငံအကြီးအကဲဆိုးရွားဖွဲ့အကြီးအကဲများသည်အတူတကွညစာသုံးဆောင်ကြပါသည်ညစာစာဝယ်ပြီးတွင်အာဆီယံနိုင်ငံများမှနိုင်ငံအကြီးအကဲဆိုးရွားဖွဲ့အကြီးအကဲများနဲ့အာဆီယံနိုင်ငံများမှဝန်ကြီးများသည်အလို့သဘောတွေ့ဆုံဆွေးနွေးကြပါလိမ့်ရှင်ဘရူနိုင်းဒါရုစလန်နိုင်ငံဘန်နာစတီဘန်ကာဝယ်မြို့မှာရောက်ရှိနေတဲ့ပြည်တော်စုသမ္မတမြန်မာနိုင်ငံတော်နိုင်ငံတော်သမ္မတဦးသိန်းစိန်သည်ထိုင်းနိုင်ငံဝန်ကြီးချုပ်မစ္စရင်လက်ရှနာဝတ်အားဧပြီလ25ရက်မောလဲတနားရီကဘန်နာစတီဘန်ကာဝယ်မြို့ရှိဝန်ကြီးချုပ်ရုံးအဲခဲမှာလက်ခံတွေ့ဆုံပါတယ်အဲဒီလိုတွေ့ဆုံရမှာနိုင်ငံတော်သမ္မတနဲ့အတူပြည်တော်စုဝန်ကြီးများဖြစ်ကြတဲ့ဥက္ကဋ္ဌမောင်လွင်ဦးတင်နိုင်သိန်းဒေါက်တာကန်စောဒုတိယဝန်ကြီးများဖြစ်ကြတဲ့ဦးစင်ရောဒေါက်တာဒေါ်သိန်းသိန်းထင်းနဲ့ဒေါ်ဆန္ဒခင်ဘရူနိုင်းဒါရုစတန်နိုင်ငံဆိုင်ရာမြန်မာနိုင်ငံသံတမန်ကြီးဒေါ်ရင်ရင်မြင့်နဲ့ဌာနဆိုင်ရာကြီးကဲများတက်ရောက်ကြပြီးထိုင်းနိုင်ငံဝန်ကြီးချုပ်နဲ့အတူဝန်ကြီးချုပ်ရုံးဝန်ကြီးနီဝက်တမ်ရွန်ပွန်ဆွန်ပိုင်ဆန်နဲ့အစ်စ်မြေအရာရှိကြီးများတက်ရောက်ကြပါသည်
တွေ့ဆုံစဉ်နှစ်နိုင်ငံရှေ့ရင်းဆွဲချစ်ကြည်ရင်းနှီးမှုတိုးတက်မြန်မာရေးမြန်မာနိုင်ငံရဲ့စီးပွားရေးကဏ္ဍတိုးတက်မြန်မာရေးအတွက်ထိုင်းနိုင်ငံမှလုပ်ငန်းရှင်များလာရောက်ရှင်နှီးမြှုပ်နှံရေးတဝဲတူးစီးပွားရေးစုံနဲ့ဆက်ဆက်စီမံကိန်းများစောင့်လျဉ်စွာပြီးစီးရေးအတွက်နှစ်နိုင်ငံဆိုးရများကတွန်းအားပေးရေးနှစ်နိုင်ငံကုန်သွယ်ရေးရှင်နှီးမြှုပ်နှံမှုနဲ့ကဏ္ဍပေါင်းစုံပူးပေါင်းဆောင်ရွက်မှုများဆက်လက်တိုးတက်ခိုင်မာရေးအတွက်အတူတကွလက်တွဲဖော်ဆောင်သွားရေးဆိုင်ရာကိစ္စရပ်များနဲ့ထိုင်းမြန်မာနယ်စပ်ရှိဒုက္ခသည်စခန်းများမှဒုက္ခသည်များငြိမ်းချမ်းရေးတည်ဆောက်မှုကာလနောက်ပိုင်းမြန်မာနိုင်ငံသို့ပြန်လည်နေထိုင်နိုင်ရေးအတွက်ပြန်လည်ထူထောင်ရေးလုပ်ငန်းစဉ်များပူးပေါင်းဆောင်ရွက်ရေးကိစ္စရပ်များကိုရင်းနှီးခင်ပင်စွာဆွေးနွေးခဲ့ကြပါသည်ရှင်။တည်ထောင်စုသမ္မတမြန်မာနိုင်ငံတော်နိုင်ငံတော်သမ္မတဦးသိန်းစိန်သည်ဘရူနိုင်းဒါရုစတန်နိုင်ငံဘန်နစတီဘဂဝဲမြို့မှာကျင်းပတဲ့22ကြိမ်မြောက်အာဆီယံထိပ်သီးစည်းဝေးသို့တက်ရောက်ခဲ့ပြီးနောက်မြန်မာနိုင်ငံသို့ပြန်လည်ထွက်ခွာရန်ဖွဲ့ဝင်များလိုက်ပါပြီးအေဗီလာ25ရက်ညနေပိုင်းကခေတ္တတဲခိုတဲ့အင်ပါရာဟိုတယ်မှာမော်တော်ယာဉ်များဖြင့်ထွက်ခွာခဲ့ကဘန်နစတီဘဂဝဲပြည်ပဆိုင်ရာလေးစိတ်သို့ရောက်ရှိပါသည်အဲဒီနောက်နိုင်ငံတော်သမ္မတနဲ့ဖွဲ့ဝင်များသည်ဘန်နစတီဘဂဝဲမြို့မှာဒေသစံတော်ချိန်ညနေ3နာရီမှာပြည်ပဆိုင်ရာမြန်မာလေကြောင်းအထူးလေယာဉ်ဖြင့်ထွက်ခွာရာဘရူနိုင်းဒါရုစတန်နိုင်ငံဝန်ကြီးချုပ်ရဲဝန်ကြီးဌာနနဲ့နိုင်ငံခြားရေးဝန်ကြီးဌာနတို့မှအဆင့်မြင့်ရရှိကြီးများဘရူနိုင်းဒါရုစတန်နိုင်ငံဆိုင်ရာမြန်မာနိုင်ငံသံတမန်ကြီးဒေါ်ရင်ရင်မြင့်နဲ့တန်ရုံမှဝန်ထမ်းများနဲ့မိသားစုဝင်များကလေးစိတ်မှပို့ဆောင်နှုတ်ဆက်ကြပါသည်နိုင်ငံတော်သမ္မတနဲ့ဖွဲ့ဝင်များသည်ဘန်နစတီဘဂဝဲမြို့မှာထွက်ခွာခဲ့ရာနေပြည်တော်သို့ညနေပိုင်းမှာပြန်လည်ရောက်ရှိပါသည်နိုင်ငံတော်သမ္မတဦးသိန်းစိန်နဲ့ဖွဲ့အားဒုတိယသမ္မတများဖြစ်ကြတဲ့ဒေါက်တာဆိုင်မောက်ခမ်းနဲ့ဦးညံထွန်းတက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှူးကြီးမေအောင်လှိုင်ပြည်ထောင်စုဝန်ကြီးများဖြစ်ကြတဲ့ဒုတိယဗိုလ်ချုပ်ကြီးကိုကိုဒုတိယဗိုလ်ချုပ်ကြီးဝေလွင်ဦးအောင်ကြီးဦးသိန်းညွတ်ဦးကျော်ဆန်းဦးမြတ်ဟိန်ဦးညံထွန်းအောင်ဦးတန်ထေဦးဝင်းရှိန်တိုင်မူဗိုလ်ချုပ်မောင်မောင်အေးနဲ့တာဝန်ရှိသူများကနေပြည်တော်လေးစိတ်မှကြိုဆိုနှုတ်ဆက်ကြပါသည်နိုင်ငံတော်သမ္မတဦးသိန်းစိန်နဲ့အတူပြည်ထောင်စုဝန်ကြီးဦးဝနမောင်လွင်ဦးတင်နိုင်သိန်းနဲ့ဒေါက်တာကံစောဒုတိယဝန်ကြီးဦးစင်ရောဒေါက်တာဒေါ်သိန်းသိန်းထီဒေါ်ဆန္ဒခင်းနဲ့ဌာနဆိုင်ရာတာဝန်ရှိသူများပြန်လည်လိုက်ပါလာကြပါတယ်ရှင်ပြည်ထောင်စုလွှတ်တော်နာရီကမြို့သားလွှတ်တော်ဥက္ကဋ္ဌဦးခင်အောင်မြင့်သည်ဂျပန်နိုင်ငံပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ရေးအေဂျင်စီလူသားခွင့်မျိုးတိုးတက်မှုဌာနဤပညာနှင့်အဆင့်မြင့်ပညာရေးဌာနကိုအကြံပေးမစ္စတာဒိုင်ဆူကီယူအီတာဦးဆောင်တဲ့ကိုယ်စားလှယ်ဖွဲ့ကိုဒီကနေ့မော်လဲ2နာရီကနေပြည်တော်ရှိလွှတ်တော်အဆောက်အုံအမျိုးသားလွှတ်တော်ဧကမဆောင်မှလက်ခံတွေ့ဆုံပါတယ်အဲဒီလိုလက်ခံတွေ့ဆုံရမှာပြည်တော်စုလွှတ်တော်နာယကအမျိုးသားလွှတ်တော်ဥက္ကဋ္ဌဦးခင်အောင်မြင့်နဲ့တူပြည်တော်စုလွှတ်တော်ဒုတိယနာယကအမျိုးသားလွှတ်တော်ဒုတိယဥက္ကဋ္ဌဦးမြငိမ့်အမျိုးသားလွှတ်တော်ကော်မတီဥက္ကဋ္ဌများဖြစ်ကြတဲ့ဦးစောမြင့်ဖင်ဦးစံထွန်းဗိုလ်မှူးကြီးမောင်မောင်ထူနဲ့လွှတ်တော်ရုံမှတာဝန်ရှိသူများတက်ရောက်ကြပါသည်အဲဒီလိုလက်ခံတွေ့ဆုံရမှာပညာရေးကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်ပူးပေါင်းဆောင်ရွက်ရေးတဘာဝဘေးရည်နဲ့ကြိုတင်ကာကွယ်ရေးဆိုင်ရာကိစ္စရပ်များပူးပေါင်းဆောင်ရွက်ရေးနှစ်နိုင်ငံဆက်မှုဆိုင်ရာသုတေသနလုပ်ငန်းများပူးပေါင်းဆောင်ရွက်ရေးနဲ့အခြားကဏ္ဍများမှာပူးပေါင်းညီနိုင်ဆောင်ရွက်ရေးမြန်မာဂျပန်နှစ်နိုင်ငံချစ်ကြည်ရင်းနှီးမှုနဲ့ဆက်ဆံရေးကဏ္ဍတိုးမြင့်ဖော်ဆောင်ရေးတို့ကိုရင်းနှီးပွဲလေးစွာဆွေးနွေးကြပါတယ်ရှင်ပြည်သူ့လွှတ်တော်ဥက္ကဋ္ဌသုရဦးရွှေမန်းနဲ့အမျိုးသားလွှတ်တော်ဥက္ကဋ္ဌဦးခင်အောင်မြင့်တို့ရဲ့ဖိတ်ကြားချက်အရဩစတြေးလျဥပဒေပြုအထက်လွှတ်တော်ဥက္ကဋ္ဌစီနေတာ Honorable John Hot ကောင်းဆောင်နဲ့ကိုယ်စားလှယ်ဖွဲ့သည်အေဗီလာ28ရက်နေ့မှမေလ1ရက်နေ့ထိမြန်မာနိုင်ငံသို့အချစ်ချည်ရခီလာရောက်မှာဖြစ်ပါတယ်ရှင်အေဗီလာ24ရက်မနေ့7နာရီခွဲကစကိုင်းတိုင်းဒေသကြီးစလင်းကြီးမြို့နယ်လက်ပတောင်တောင်ကျင်းဒီစီမံကိန်းဧရိယာလောက်ကွက်အမှတ် 8MCC ရဲ့မြောက်ဖက်ရှိရာခင်မှာအောင်စို
ကိုထက်ရန်ကုန်ပြည်သူအကျိုးဆောင်ကွန်ရက်တောင်းထိုက်ဦးရန်ကုန်ဝိဇာသိပ်ပံចောင်းသားတမကဖွဲ့မိုးချိုးပြင်းအလဲရွာနီဇော်နိုင်နဲ့ဝင်းကျော်တို့ဦးဆောင်ပြီးဇီးတော့ရွာနဲ့မိုးချိုးပြင်းရွာတို့မှရွာသူရွာသား30ဦးခန့်သည်နွားလဲငါးစီးထွန်လေးရှင်ဖြင့်ဝင်ရောက်ထွန်ရက်ခဲ့ကြပါသည်အဆိုပါဖွဲ့အားစလင်းကြီးမြို့နယ်ရဲတပ်ဖွဲ့မှုနဲ့တပ်ဖွဲ့ဝင်များစလင်းကြီးမြို့နယ်အုပ်ချုပ်ရေးမှူးရုံးမှဒုတိယမြို့နယ်အုပ်ချုပ်ရေးမှူးနယ်အဖွဲ့တို့မှတွားရောက်တားမြစ်ခဲ့ပါသည်။မနေ့7နိုင်ခဲ့မှာရွာသူရွာသား80ဦးနဲ့နွားကိုရှင်းကဲ့သည့်ရောက်ရှိလာပြီးဝင်ရောက်ဖြည့်ရှင်ပေးနေတဲ့ဒုတိယမြို့နယ်အုပ်ချုပ်ရေးမှူးအားထွန်ရက်နေသူများမှဝိုင်းဝန်းတားသဖြင့်မြို့နယ်ရဲတပ်ဖွဲ့မှုနဲ့အဖွဲ့မှပြန်လည်ကဲထုတ်ခဲ့ရပါသည်။ထွန်ရက်သူများအနေနဲ့ဆက်လက်ထွန်ရက်ခါ17နိုင်မှာပြန်လည်ထွက်ခွာသွားခဲ့ပါသည်။အလားတူဒီကနေ့မနက်၈နာရီမိနစ်40ခန့်မှာလေပတောင်းတောင်ကျင်းဒီစီမံကိန်းဧရိယာလောက်ကွယ်အမှတ် 8MCC အရှေ့ဘက်မှာဆယ်လေးရွာဟောင်းမှာကိုခင်ငိမ့်နဲ့မက်ကြီးရင်ဝင်းတို့ရဲ့ရာခင်းဒီတို့ရန်ကုန်ပြည်သူအကျိုးဆောင်ကွန်ရက်မှဖွဲ့ဝင်တချို့ပါဝင်ရွာသူရွာသား80ဦးခန့်သည်ဝါးနဲ့တန်းလက်တင်လဲတစည်းဖြင့်စုဝေးခဲ့ပါတယ်အဆိုပါလူစုလူဝေးအားမုံရခရိုင်ရဲတပ်ဖွဲ့မှုမှပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုံမှန်144ထုတ်ပြန်ထားတဲ့ဧရိယာဖြစ်၍ဝင်ရောက်ထွန်ရက်ခြင်းမပြုရန်ဥပဒေနှင့်ဆန့်ကျင်သောလူစုလူဝေးအားချက်ချင်းဖယ်ရှားရန်၃ကြိမ်တတိပေးကြေညာခဲ့တော်လဲလူစုကွဲသွားခြင်းမရှိဘဲဆက်လက်ဆွေးနွေးခဲ့ကြောင်းသိရှိရပါသည်ရန်ကုန်ပြည်သူ့ကြိုးဆောင်ကွန်ရက်ဖွဲ့မှအဖွဲ့ဝင်တချို့သည်ရွာသူရွာသားများအားသွေးထိုးလှုံ့ဆော်ကာလုံခြုံရေးဆောင်ရွက်နေသည့်တပ်ဖွဲ့ဝင်များအားစော်ကားလိုတဲ့အပြုအမူအပြောအဆိုများပြုလုပ်လာတဲ့ပြင်၎င်းတို့ရဲ့မြောက်ပင့်ပေးမှုကြောင့်ရွာသူရွာသားများမှရဲတပ်ဖွဲ့ဝင်များအားဂဲများနဲ့ပစ်ပေါက်ခဲ့တဲ့အတွက်လိုက်လံဖမ်းဆီးခဲ့ရာစူပူချမ်းဖက်သူ၃ဦးအားဖမ်းဆီးရမိခဲ့ပါသည်လူစုလူဝေးမှဆက်လက်ပြီးဂဲများနဲ့ပြက်ပေါက်ခဲ့တဲ့အတွက်လူစုခွဲရင်ကြီးညာခဲ့ပြီးတနက်ဖြန်၃ချက်ခန့်မိုးပေါ်ထောင်ပေါက်ခဲ့ရာရွာသူရွာသားများသည်နောက်သို့ပေးတရားခန့်ဆုတ်ခွာခဲ့ပါသည်။အဲဒီဖြစ်စဉ်မှာလူညွေရေးတပ်ဖွဲ့ဝင်များနဲ့တပ်ဖွဲ့ဝင်၁၀ဦးမစိုးရိမ်ရာဒဏ်ရာသေးသေးရရှိခဲ့ပါသည်။ဒါအပြင် 9:15 မိနစ်ခန့်မှာလောက်ကွက်အမှတ် 8MCC ရဲ့အနောက်ဖက်သို့မိုးချိုးပြင်းအလဲရွာနေရန်ကုန်ဝိဇာသိပ်ပံចောင်းသားတမကဖွဲ့မှဖွဲ့ဝင်တချို့အပါအဝင်ရွာသူရွာသား20ဦးခန့်သည်နွားလဲနှစ်စီးဖြင့်ရောက်ရှိလာပြီး၎င်းတို့ရဲ့လဲရမြေတွင်ထွန်ရက်ခဲ့ရာမြို့နယ်ရဲတပ်ဖွဲ့မှဦးစည်းတပ်ဖွဲ့ဝင်များလူဝေးမှုကြီးကြပ်ရေးနှင့်မြို့သားမှတ်ပုံတင်ရေးဦးစည်းဌာနဦးစည်းမှုပါဝင်သောဖွဲ့သည်ငြိမ်းချမ်းစွာဖြည့်ရှင်းနိုင်ရေးဆောင်ရွက်ခဲ့ရာ၎င်းတို့မှရန်လိုတဲ့အပြစ်မှုနဲ့တုံ့ပြန်လာတဲ့အတွက်၎င်းတို့အားမြို့နယ်ရဲတပ်ဖွဲ့မှမှဖမ်းဆီးစဉ်ရွာသူရွာသားများကဝိုင်းဝန်းရိုက်နှက်ခဲ့မှုကြောင့်ရဲတပ်ဖွဲ့ဝင်၅ဦးမစိုးရိမ်ရဒဏ်ရာသေးသေးရရှိခဲ့ပါသည်။မနက်7နာရီခန့်မှာရွာသူရွာသားများမှဖမ်းဆီးထားတဲ့သူများအားပြန်လည်လူယူရန်လောက်ကွက်အမှတ် 8MCC အရှိတ်ဘက်နေရာသို့စေတဲ့ရွာဟောင်းမှာရွာသူရွာသား200ဦးခန့်သည်တုတ်ဒါကြောက်ခဲလေးခွာများကင်ဆောင်ပြီးထပ်မံစုဝေးရောက်ရှိလာတဲ့အတွက်ခရိုင်ရဲတပ်ဖွဲ့မှမှလူစုခွဲထွက်ခွာရန်ကြိညာခဲ့တော်လဲရွာသူရွာသားများမှရဲတပ်ဖွဲ့ဝင်များဤသို့ရောက်ရှိလာပြီးရွာသားတို့မှဓာတ်ဖြင့်ဝင်ခုတ်သည့်အပြင်အမျိုးသမီးတို့မှထန်းလက်တို့ဖြင့်ဝင်ရိုက်ခဲ့ပါသည်ရဲတပ်ဖွဲ့ဝင်များမှနောက်သို့ပေ90ခန်းဆုတ်ပြီးသတိပေးကြညာကရိုင်ဖယ်တပ်နဲ့ဖြင့်မိုးပေါ်သို့6ချက်6လက်ပစ်ခတ်ခဲ့ရပါသည်။အဲဒီလို6လက်ပစ်ခတ်မှုကြောင့်ရွာသူရွာသားများနောက်သို့ပေ20ခန်းဆုတ်ခွာခဲ့ပြီးရဲတပ်ဖွဲ့ဝင်များအားဂဲများ၄ခွများနဲ့ဆက်၍ပစ်ခတ်သည့်ပြင်ရှေ့သို့တက်လာကပလတ်စတစ်ရေတပ်မှုတွင်ဓာတ်စီထဲကကျိုးဖြင့်မီးစာပြုလုပ်ထားတဲ့မီးလောင်ပုံများဖြင့်ရဲတပ်ဖွဲ့ဝင်များဟန်တားနေနေရသောပစ်ပေါက်အန္တရာယ်ပြုလာပြီးဂဲများဖြင့်အင်အားသုံးပစ်ပေါက်ရှေ့သို့တိုးလာမှုကြောင့်ရိုင်ဖယ်တပ်နဲ့ဖြင့်မိုးပေါ်သို့12ချက်ထပ်မံ၍6လက်ပစ်ခတ်ခဲ့ရပါသည်။အဲဒီလိုရုံရင်းစံခတ်ဖြစ်စဉ်တွင်ရွာသား၃ဦးမှရဲတပ်ဖွဲ့ဝင်2ဦးအားဖမ်းဆီးချုပ်နှောင်ပြီးတရွတ်တိုက်ဆွဲခေါ်သွားခဲ့မှုကြောင့်တနက်၄ကြက်ပြစ်ဖောက်ပြီးပြန်လည်ဆွဲထုတ်ခဲ့ရပါသည်။ရွာသူရွာသားများဘက်မှပလတ်စတစ်ရေတပ်မှုတွင်ဓာတ်စီထည့်၍ကျိုးဖြင့်မီးစာပြုလုပ်ထားသောမီးလောင်ပုံများနှင့်ဆက်လက်ပြစ်ခတ်လုံထွေးတိုက်ခိုက်လာ၍ရာမာကြီးဖြင့်၃ကြက်ပြစ်ခတ်ခဲ့ရာနောက်သို့ပြန်လည်ဆုတ်ခွာသွားခဲ့ပါသည်။စေနိုင်ခွဲချိန်မှာဆယ်ရဲရဟောင်းဘက်သို့ပြန်လည်ထွက်ခွာသွားပြီးစေနိုင်မိနစ်40မှာအားလုံးလူစုကွဲခဲ့ပါတယ်။အဲဒီဖြစ်စဉ်ကြောင့်ရွာသား၃ဦးဒဏ်ရာသေးသေးရရှိခဲ့ကြောင်းနဲ့မုံရပြည်သူစေယုံတို့ရောက်ရှိစိတ်ကူးသားမှုခံယူလျက်ရှိပါတယ်။နိုင်ငံတော်အနေနဲ့လက်ပတောင်းတောင်ကျင်းဒီစီမံကိန်းမှာဖြစ်ပွားခဲ့တဲ့ဖြစ်စဉ်များနဲ့ပတ်သက်ပြီးဖြစ်စဉ်ပန်းအခြေအနေပန်းကိုဖော်ထုတ်နိုင်ရန်အတွက်ဒေါက်ဆန်းစုကြည်ဥက္ကဋ္ဌဖြင့်ဆောင်ရွက်သော
လဗရောင်းတောင်ကျင်းဒီစီမံကိန်းစုံစမ်းစစ်ဆေးရေးကော်မရှင်ကိုဖွဲ့စည်းစစ်ဆေးခဲ့ပြီးဖြစ်ပါတယ်ဆိုပါကော်မရှင်မှာလဗရောင်းတောင်ကျင်းဒီစီမံကိန်းနဲ့ပတ်သက်ပြီးဆောင်ရွက်သင့်သည့်ဆောင်ရွက်ရမယ့်အချက်များပေါ်မတ်လ17ရက်နေ့မှာအပြီးသက်အစည်းအဝေးခန်းဆောင်ရေးသားတင်ပြခဲ့ပြီးဖြစ်ပါတယ်။ကော်မရှင်မှတင်သွင်းတဲ့အစည်းအဝေးခန်းဆောင်နဲ့ညီအကောင့်ထက်ပေါ်ဆောင်ရွက်နိုင်ရန်အတွက်လဗရောင်းတောင်ကျင်းဒီစီမံကိန်းနဲ့ပတ်သက်တဲ့စုံစမ်းစစ်ဆေးရေးအစည်းအဝေးခန်းဆောင်ပေါ်အကောင့်ထက်ပေါ်ဆောင်ရွက်မယ့်ကော်မတီကိုလည်းဖွဲ့စည်းတာဝန်ပေးရခဲ့ပြီးဖြစ်ပါတယ်။အဲဒီကော်မတီရဲ့စီရင်ခန်းစာနဲ့ညီလက်ပတော်တော်နဲ့မြေသူဝင်ရောက်ပြီးဒေသခံလူထုရဲ့နစ်နာကြံပြားမရှိစေရန်ဖြည့်ဆည်းဆောင်ရွက်ပေးခဲ့ကြပါတယ်။အဲဒီလိုဆောင်ရွက်ပေးလျက်ရှိတော့လေစုဖို့အကျန်းဖက်လိုသူလူတစုရဲ့မင်းမဲ့စိတ်ဆန်ဆန်လှုပ်ဆောင်မှုများကြောင့်အများပြည်သူလုံခြုံရေးရဲရွာအေးချမ်းသာယာရေးတရားဥပဒေစိုးမိုးရေးနဲ့စီကဲသေးဖို့တည်ငြိမ်ရေးတို့ကိုပြတ်ပြားစေတဲ့လုပ်ရများဖြစ်ပေါ်လာစေခဲ့ပါတယ်။တာဝန်ရှိသူများအနေနဲ့ကော်မရှင်စီရင်ခန်းစာနဲ့ညီဆောင်ရွက်ပေးလျက်ရှိသလိုဥပဒေနဲ့ညီဆောင်ရွက်ကြရန်တတိပေးပြောကြားခဲ့တော့လေစုဖို့အကျန်းဖက်မှုများဆိုးရွားလာခဲ့တဲ့အတွက်တတိပေးပြီး၆လပြစ်ခဲ့မှုများကိုဆောင်ရွက်ခဲ့ပါတယ်။သူဖြစ်ပါ၍အထက်ပါဖြစ်စဉ်များတွင်မင်းမဲ့စိတ်ဆန်ဆန်လှုပ်ဆောင်မှုကြောင့်ဖမ်းဆီးရမိသူများအားထိရောက်စွာအရေးယူဆောင်ရွက်သွားမှာဖြစ်တဲ့ပြင်ပြစ်မှုကျွလွန်သူများကိုလည်းဖော်ထုတ်အရေးယူဆောင်ရွက်သွားမှာဖြစ်ပါတယ်။ဆိုပါဖြစ်စဉ်တွင်မြန်မာနိုင်ငံရဲတပ်ဖွဲ့မှတပ်ဖွဲ့ဝင်15ဦးဒဏ်ရာရရှိခဲ့ပြီးစုဖို့ကျန်းဖက်သူ3ဦးဒဏ်ရာရရှိခဲ့ပါတယ်။အဲ့ဒီဖြစ်စဉ်တွေရာသို့စကိုင်းတိုင်းဒေသကြီးလုံခြုံရေးနဲ့နေစဲအရေးဝန်ကြီးဌာနမှအနီးကပ်ကြည့်ချက်ခံစကိုင်းတိုင်းဒေသကြီးရဲတပ်ဖွဲ့မှဦးစီးတပ်ဖွဲ့ဝင်များနဲ့အမှတ်6ရဲတပ်ရင်းတို့မှပူးပေါင်းပြီးလုံခြုံရေးဆောင်ရွက်လျက်ရှိကြောင်းသိရှိရပါတယ်ရှင်။ရခိုင်ပြည်နယ်တည်ငြိမ်အေးချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်မှုအကောင့်ထက်ဖော်ရေးဆိုင်ရာလူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းကော်မတီရဲ့ပထမအကြိမ်အစည်းအဝေးတင်ပြဆောင်2023ခုဧပြီလ23ရက်နေ့မောလဲတနားကနေပြီးတော့စက်မှုဝန်ကြီးဌာနစီဝေးခန့်မှမှကျင်းပပါတယ်။ရှေးဥစွာလုပ်ငန်းကော်မတီဥက္ကဋ္ဌစက်မှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရင်မြင့်ကအမှာစကားပြောကြားရမှာမိမိတို့လုပ်ငန်းကော်မတီအနေနဲ့နှစ်ဖက်လူ့ဖွဲ့စည်းများဆက်ဆံရေးပြန်လည်တင့်မြတ်စေရန်လောက်ကိုင်းခွဲလက်များဖန်တီးပေးရန်စိုက်ပျိုးရေးမွေးမြူရေးလုပ်ငန်းများနဲ့ရေးလုပ်ငန်းများအကောင့်တွေဖော်နိုင်ရန်ပညာရေးနဲ့ကျန်းမာရေးလုပ်ငန်းများဆောင်ရွက်ပေးရန်နဲ့တယ်လီဖုန်းဆက်သွယ်ရေးစနစ်တည်ဆောက်ပေးရန်ပဋိပက္ခဖြစ်ခဲ့တဲ့နှစ်ဖက်လူ့ဖွဲ့စည်းများပုံမှန်ပြန်လည်စည်းဝါးရှာဖွေရည်တည်နိုင်စေရန်ဆောင်ရွက်ပေးကြရမှာဖြစ်ကြောင်းပဋိပက္ခဖြစ်နေတဲ့နှစ်ဖက်လူ့ဖွဲ့စည်းများတဟဇာတာဖြစ်လာစေရန်တစ်ဖက်နဲ့တစ်ဖက်အပြန်အလှန်နားလည်မှုရှိရန်ကိုကျင်းစာတရားရှိရန်တီးခံစေရှိရန်အာဂါရတရားများကိုဖြေဖြောက်နိုင်ရန်အရင်ကတိုင်းအပြန်အလှန်ရောင်းဝယ်ဖောက်ကားဆက်ဆံနိုင်ရန်အတွက်မျိုးမိမျိုးဖများဘာသာရေးကောင်းဆောင်များနဲ့ဆိုးရွားဖွဲ့ကတာဝန်ရှိသူများနှစ်ဖက်ဖွဲ့စည်းများဆင်ဆက်မပြတ်ဆွေးနွေးညှိနှိုင်းပြီးလိုအပ်တာများကိုအချိန်နဲ့တပြေးညီဆောင်ရွက်ရန်လိုအပ်ကြောင်းရခိုင်ပြည်နယ်တရားဥပဒေစိုးမိုးပြီးတည်ငြိမ်အေးချမ်းမှုတိုးတက်ရရှိလာတဲ့များဒေသခံများရဲ့လူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်ရေးအတွက်လည်းတိုးမြှင့်ဆောင်ရွက်ပေးလာနိုင်မှာဖြစ်ကြောင်းရခိုင်ပြည်နယ်အနေနဲ့လမ်းမဆက်သွယ်ရေးကန့်သတ်ချက်များရှိတဲ့အတွက်မကြမီမိုးရွာတွေရောက်ရှိလာတော့မှဖြစ်၍လက်ရှိဒုက္ခသည်များအားအမိုးကအောင်အမြန်ရရှိစေဖို့အတွက်ပြည်လဲနေရာချထားရေးလုပ်ငန်းများနဲ့ဒုက္ခသည်များအတွက်စာဝင်နေရေးပညာရေးကျန်းမာရေးစတဲ့လူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်မှုအထောက်အကူပြုလုပ်ငန်းများကိုမြန်မြန်ဆန်ဆန်အကောင့်ထက်ပေါ်ဆောင်ရွက်ရန်လိုအပ်နေပြီဖြစ်ကြောင်းလရစိုက်ပျိုးရေးလုပ်ငန်းများပြန်လည်ဆောင်ရွက်နိုင်ရန်အတွက်မျိုးစဘာများထွန်စက်ကြီးများလက်တွန်းထွန်စက်များရေသိမ်းချွေလေးစက်များတဲယူပို့ဆောင်ရေးရှင်များနဲ့ရေဆုပ်စက်များချိန်ပြီးရရှိစေရေးဆောင်ရွက်ပေးရမှာဖြစ်ပြီးစိုက်ပျိုးမွေးမြူရေးနဲ့ရေလုပ်ငန်းများကိုပြန်လည်စတင်နိုင်ရန်လိုအပ်ချက်တွေကိုဖြည့်ဆည်းဆောင်ရွက်ပေးရန်လည်းလိုအပ်နေပြီဖြစ်ကြောင်းပြောကြားခဲ့ပါသည်အဲဒီနောက်လုပ်ငန်းကော်မတီတွေ့ရင်မူဒုတိယဝန်ကြီးဦးသိမ့်အောင်နဲ့ပြည်နယ်လျက်စစ်နယ်စက်မှုလက်မှုဝန်ကြီးဦးတာလူချေတို့ကရှင်းလင်းဆွေးနွေးကြပြီးအစည်းအဝေးတက်ရောက်လာကြသူများနဲ့မြန်မာ Development Research Institute MDRI ကိုယ်စားလှယ်ဒေါက်တာတင်မောင်တန်းတို့ကဆွေးနွေးတင်ပြခဲ့ကြကြောင်းသိရှိရပါတယ်ရှင်။ပြည်တွင်းသတင်းစီစဉ်ကိုခਿੱတရရနာပင်ပြပါရှင်။ကြန့်ရှိနေသေးတဲ့စိတ်ဝင်စားဖွယ်ရာနိုင်ငံတကာသတင်းဖြာဖြာကိုတော့ကိုအားဦးကတင်ပြပေးမှာဖြစ်ပါတယ်ရှင်။